အောက်တိုဘာလ6ရက်နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်ကျမစန္ဒာဝင်းမှာမြန်မာနိုင်ငံမှာအမျိုးသမီးတွေအပေါ်လိင်ပိုင်းဆိုင်ရာအကြမ်းဖက်မှုဟာစစ်တပ်ရဲ့ဝိသေသလက္ခဏာဖြစ်တယ်ဆိုတာကိုကုလသမဂ္ဂမှတ်တမ်းတွေအရသိရတယ်လို့ကုလသမဂ္ဂဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်ရုံးကတမန်ကြီးဦးကျော်မိုးထွန်းကပြောကြားလိုက်ပါတယ်။နယူးယောက်မြို့မှာကျင်းပတဲ့86ကြိမ်မြောက်ကုလသမဂ္ဂညီလာခံတတိယကော်မတီအမျိုးသမီးအခွင့်အရေးမြင့်တင်ရေးဆိုင်ရာအစည်းအဝေးမှာတမန်ကြီးကအခုလိုပြောခဲ့တာပါ။ပြီးခဲ့တဲ့ February 1ရက်အာဏာသိမ်းမှုဖြစ်ပြီးနောက်ပိုင်းမြန်မာနိုင်ငံမှာအမျိုးသမီးတွေဟာစစ်တပ်ရဲ့အကြမ်းဖက်မှုမျိုးစုံအန္တရာယ်နဲ့ရင်ဆိုင်နေရတယ်လို့လည်းတမ်မတ်ကြီးကပြောပါရယ်။ဒါကြောင့်မြန်မာနိုင်ငံမှာစစ်တပ်ကအမျိုးသမီးတွေအပေါ်ကျူးလွန်တဲ့ဆိုးရွားတဲ့ပြစ်မှုတွေကိုနိုင်ငံတကာအသိုင်းအဝိုင်းနဲ့ကုလသမဂ္ဂတို့ကထိရောက်စွာအရေးယူပေးဖို့အမျိုးသမီးတွေအပေါ်အကြမ်းဖက်မှုအပြင်ခွဲခြားဆက်ဆံမှုတွေကိုတားဆီးပေးဖို့သူကပန်ကြားခဲ့ပါရယ်။ဒါအပြင်စစ်ကြောရေးစခန်းတွေမှာအမျိုးသမီးတွေလိင်ပိုင်းဆိုင်ရာအကြမ်းဖက်ခံရတဲ့ဆိုတဲ့သတင်းတွေကလည်းစိတ်မသက်မသာဖြစ်စေပြီးဒါဟာကုလသမဂ္ဂဗြိတိန်ရဲ့အမျိုးသမီးတွေကိုဖိနှိပ်ခွဲခြားဆက်ဆံမှုမရှိစေရဆိုတဲ့အချက်ကိုမြန်မာစစ်တပ်ကဆက်လက်ချိုးဖောက်နေတာဖြစ်တယ်။အာဏာသိမ်းပြီးနောက်ပိုင်းမြန်မာနိုင်ငံမှာအရက်သားအသက်ခံရမှု1100ကျော်ရှိတဲ့အထက်အမျိုးသမီးတွေလည်းပါဝင်နေတယ်လို့တမ်မတ်ကြီးကထောက်ပြခဲ့ပါတယ်။ကချင်ပြည်နယ်ဖားကတ်မှာတော့နေစဉ်လိုလိုတပိတ်တွေဆန္ဒပြမှုတွေရှိနေကြပြီးလုံခြုံရေးအခြေအနေအရဆန္ဒပြမဲ့အခြေအနေကိုပြောင်းလဲရတာမျိုးတွေရှိတတ်တယ်လို့တပိတ်ဦးဆောင်သူတွေကပြောပါရယ်ဖားကတ်မှာအင်တာနက်ဖြတ်တောက်ခံထားရခြင်းဆန္ဒပြရာမှာအရင်လိုဆက်သွယ်ရအဆင်မပြေတဲ့အတွက်လူများများမပါဝင်နိုင်တော့တဲ့အပြင်အကြောက်တရားနဲ့စိုးရိမ်စိတ်တွေခံစားနေရသူတွေလည်းရှိတယ်လို့သူကပြောပါရယ်အင်တာနက်ဆိုတာကျွန်တော်တို့ကနှလုံးသားထဲမှာရှိတဲ့အင်တာနက်တွေကျောရင်းနေရဥမာနေရတွေကိုတို့ပိတ်လို့မရဘူးအင်တာနက်ပိတ်လဲကျွန်တော်တို့နှီးမျိုးစုံနဲ့ရတဲ့နေရာနဲ့ကျွန်တော်အများအားရှိနေတဲ့ရင်းနေရမှန်နေရတော့ကျွန်တော်တို့ကဖော်ထုတ်နေရမှာနောက်ဆုံးတနိုင်ငံလုံးမတည်ရင်တမျိုးအနေနဲ့ထိကူးသွားလို့ပေါ့အဲ့တော့ကျွန်တော်တို့ကရင်းနေရအမှန်တရားတော့ဘာလို့မထုတ်ရရမှာလဲထုတ်ရမယ်ပေါ်ရမယ်ဆိုမှကျွန်တော်တို့ကဒီကရတဲ့နေရာတော့အင်အားရှိရမယ်ဟိုနှီးမျိုးစုံနဲ့တိုက်မယ်ဆိုတော့အင်တာနက်ရကြည့်သေးနေရကြည့်ဖြစ်စီလုံးရမယ်တာဝန်တော့ကျွန်တော်တို့လုံးမယ်အဆုံးကြီးလဲကျွန်တော်တို့ကဆက်လုပ်နေမှာပဲနောက်လေဒီလိုအင်တာနက်ရရမရရပြီးလုံးနဲ့ဒီတော့ကျွန်တော်တို့ဒီဒပိတ်နဲ့ပတ်သက်ပြီးဖောက်ကန်တော့ဆင်းနေနေမှာအင်တာနက်မရှိတဲ့အခြေအနေမျိုးမှာဆန္ဒပြလှုပ်ရှားတဲ့အခါဘလို့အခက်ခဲမျိုးတွေနဲ့ရင်ဆိုင်နေရပါသလဲဖောက်ကန်ဒေသခံကအင်တာနက်နေစီတော့ကကျွန်တော်တို့ဟောတူပဲအခုပဲဘယ်နေရဆိုကျွန်တော်တို့ကအင်တာနက်ကနေလမ်းကြည့်လိုင်းမော်နေတာဟိုအပြန်လမ်းပေါ့ကျွန်တော်တို့ဒပိတ်ကညိုင်းနေတယ်ထွက်နေတယ်သတင်းပေါင်းစုံလည်းအဲ့ရနေလွယ်ကူစွာနဲ့သူကလမ်းပြီးမှထိုးနိုင်တယ်ပေါ့ကွာကိုရကျွန်တော်အင်တာနက်ကမရတာကြတော့ကြောက်စိတ်တွေဝင်လာတချို့ကလည်းဟိုကျွန်တော်မော်နေနေဆိုတော့ဟိုတောင်းလန်းနေသေးတာလို့ဖြစ်ရတာကြတော့မြေပြန့်လို့မဟုတ်ဘူးကျွန်တော်တို့တပိတ်ဖိတ်ကြောင်းနေကြတာဖတ်တဲ့ခါကျတော့သူကရှောင်းတခင်ဝင်လာမလားဘယ်နာနေဘယ်လိုပုံစံနဲ့ဝင်လာမလဲလေးလေးလိုင်းလဲလေးရင်နဲ့အထူးပါမလားပေါ့မျိုးမျိုးသုံးရင်ကြောင်းကြရင်းနဲ့နေကြတာပေါ့အင်တာနက်မရှိတဲ့ပြဿနာကတော့တော်တော်ကြီးကြီးမားလေးရင်ရဲ့ဒီတပိတ်ဖိတ်ကြောင်းကြီးမှာလေလံလာထုသွားရင်လည်းကျွန်တော်တို့ကဘာနဲ့ရင်မောင်းတမ်းပြီးရတယ်အမှန်တရားတော့ဒါပွဲဝင်သွားမယ်ပေါ့အဲ့လိုအဆုံးစံဒီကျွန်တော်တို့တွေးပြီးမှဒီတပိတ်တွေကတော့ပုံမှန်ထွက်တယ်ဒီမှာတော့ကျွန်တော်ဖောက်ကန်တော့ပဲကျွန်တော်ထွက်ပြတာများတယ်နိုင်ငံတော်မှာစစ်ကောင်စီတပ်တွေရဲ့အကြမ်းဖက်နှိမ်နှင်းဖြိုခွဲမှုတွေတိုးလာတဲ့အတွက်တပိတ်အင်အားရော့ကျလာတဲ့အပေါ်ဖောက်ကန်ဆန္ဒပြသူတွေရဲ့သဘောထားကိုမေးကြည့်ရမှာတော့ဖောက်ကန်မှာရှိတဲ့ပြည်ချင်းတွေကလုံးဝကိုယ်စားပေါ့ဗျာဖြစ်နိုင်တော့အားလုံးတွေအတူတူဘောပေါ့နော်ကျွန်တော်တို့ပြန်လည်ပြီးနိုင်ငံဆိုင်ရာနဲ့ဌာနတွေတပိတ်တွေပို့လို့ခေါ်စေခြင်းနဲ့ပေါ့အားသာမလာကျွန်တော်တို့ဒီနိုင်ငံရေးနဲ့ဒီအာဏာရှင်မြစ်ပြုတ်ကိုကျွန်တော်တို့ဒီကောင်တွေနဲ့တိုက်ထုတ်မှလာများကြဆုံးနဲ့များဒီကောင်ကြီးကိုတိုက်ထုတ်နိုင်မယ်လို့ကျွန်တော်တို့ကတော့ခံယူရတာကြောင့်ကျွန်တော်ဒီကိစ္စမျိုးမှာရှိတဲ့နေရာတီးတီးရပေါ့နော်တပိတ်တီးပြန်ထပေးရဖို့လည်းတောင်းဆိုရပြည်ရင်းသတင်းနေဆက်ရရင်နိုင်ငံတော်မတိမငိမ်ဖြစ်အောင်လှုံ့ဆော်မှုပုံမှန်905ခါခွေးနဲ့တရားစွဲဆိုခံထားရတဲ့ရခိုင်ပြည်နယ်ဝန်ကြီးချုပ်ဟောင်းဦးညီပူရဲ့အမှုကိုလာမယ့်ရုံချိန်ဖြစ်တဲ့အောက်တိုဘာ10ရက်မှာအပိသက်အမိန့်ချတော့မှာဖြစ်ပါတယ်လက်ရှိအမှုသွားအမှုလာအခြေအနေသူကျမ်းမာရေးနဲ့သူ့ကိုဘယ်မှာထိမ့်သိမ်းထားသလဲဆိုတာတွေကိုသူ့အမှုလိုက်ပါဆောင်ရွက်ပေးနေတဲ့တရားလွှတ်တော်ရှိနေဦးငိမ့်ချန်းကျော်ကို BBC သတင်းတောက်ကိုမြင့်လွင်ကဆက်သွယ်မေးမြန်းထားပါတယ်။ဦးငိမ့်ဦးကို905ခါခွေတဲ့စစ်စာရဲ့အမှုကိုစစ်တပ်မြို့နယ်တရားရုံးမှာဗီဒီယိုကော်ဖီစီနဲ့ကျွန်တော်တို့ရုံထုတ်ပါတယ်။ထုတ်ပြီးဦးငိမ့်ဦးအတွက်အပိသက်6လချက်ကျွန်တော်ပေးပါတယ်။နောက်ကျွန်တော်တို့အမိန့်ချမယ့်ရုံချင်းကို6ရက်၁၀၂၁လာမယ့်တောက်ချာနေ့ပေါ့အဲ့ဒီမှာအမိန့်ချမယ်လို့တရားရုံးကချိန်ဆထားရှိပါတယ်။
ချလိုက်ရပေးတဲ့အခါမှာပေါ့လေဘလို့အနေထမ်းမျိုးပေးခဲ့တာရှိတယ်ကျွန်တော်တို့လုံးနဲ့ရောဆန်နဲ့ရောပေးတယ်ပေါ့လေသူ့ကိုဆွေးဆိုထားတဲ့အမှုနဲ့ပတ်သက်ပြီးတော့ကျွန်တော်တို့တိတ်တခံဥပဒေတို့တခြားသောကျွန်တော်တို့ပြည်မှုဆိုင်ရာကျေနှံဥပဒေတို့ဥပဒေတွေကိုကိုးကားပြီးတော့အမှုမှကျွန်တော်တို့တရှိုးတိတ်တခံရှိတဲ့ဟာဒီတိတ်တခံဥပဒေနဲ့မညီဘူးဆိုတဲ့အခါမျိုးကျွန်တော်တို့ပေးခဲ့တာရှိပါတယ်လာမယ့်ရုံချင်းစဉ်ရပြီးတဲ့အမိန့်ချတော့မယ်ဆိုတော့ရှင်းနေတွေနဲ့ဥညီဘူးနဲ့ရောတွေ့ခွင့်ရပြီလားခင်ဗျကျွန်တော်တို့ကတော့ဒီအမှုနဲ့ပတ်သက်လို့ဆိုတော့အဲစစ်တွေထောင်မှာစစ်စစ်နေတဲ့ကျွန်တော်တို့အာဂဒီလိုက်ပါမတိုက်ချက်ရဲ့ necessary ပတ်သက်တဲ့အမှုပေါ့နော်အဲ့ဒီအမှုနဲ့သူ့ကိုရုံးထုတ်တဲ့အတွက်တော့ဓမ္မတချို့တော့ရုံးချိန်လေးမှာစကားတခုတော့ပြောလို့ရပါတယ်အဲ့ဒီမှုမှာပဲဒီအမှုနဲ့ပတ်သက်လို့လည်းပြောလို့ရတဲ့အခါပြောရတာပေါ့နော်ဦးညီဘူးရောလက်ရှိရောစစ်တွေထောင်မှာထားတာလားပြန်မှာထားတာလားခင်ဗျသူ့ကိုတစ်ချိန်မှာထားတယ်လို့ပြောပါတယ်ကျွန်တော်ဗေဒားမှာထားတယ်တော့မသိဘူးပေါ့နော်အခုကအမေရှာတော့မယ်ဆိုတော့လေအမှုနဲ့ပတ်သက်ပြီးတော့ဥညိဘူးဘက်ကရောတစုံတရာသူသဘောထားတွေပါလေပြောဆိုတာတွေပါလေရှိလားခင်ဗျအဲ့လိုမျိုးသူကမရှိပါဘူးသူကတော့ဒါနိုင်ငံရေးအရာဖြစ်တဲ့ပြဿနာတွေကိုလို့ပဲသူကယုံကြည်ထားတယ်ဘာတော့အေးရှိစေပါပဲဒီအရာနဲ့ပတ်သက်လို့သူရဲ့ကျမ်းမရဲ့ရှင်နေရရောဘယ်လိုတွေ့ရလဲကောင်းပါလေကြကောင်းပါလေစီပေါ်ရေးသတင်းတွေဘက်မှာတော့တရုတ်မြန်မာနယ်စပ်ကုံတွယ်ရေးမှာဒုတိယအကြီးဆုံးဂိတ်ဖြစ်တဲ့ချင်းရွှေဟော်နယ်စပ်ကုံတွယ်ရေးဂိတ်ကိုတရုတ်နိုင်ငံဘက်ကမနေ့ကဆလို့ပိတ်လိုက်တယ်လို့နေဆက်ကုံတွေတွေကပြောပါရယ်။ဘာကြောင့်ပိတ်တာပါလဲ။မူဆက်ဒေတာကန်ကုံတဲ့ဦးမင်းသိန်းကို BBC သတင်းတော့ကိုအောင်သူရကအမေးမြန်းထားပါရယ်။ကျွန်တော်တို့ဂျွန်လိုက်ရှိရတွေကဆပြီးတော့ဗမာပြည်နေဆက်တစ်ချောင်းမှာရှိတဲ့ကျွန်တော်နေဆက်ခေတ်ကအားလို့ပိတ်လိုက်တယ်။ပိတ်ပြီးတော့ကျွန်တော်တို့ဒီဘက်ကတောက်ဆိုတဲ့အတွက်ကိုဗစ်တက်တဲ့လိုင်းမှာဂျွန်လိုက်နေတာပဲ။တပတ်ကို3ရက်တိတိရှင်းတဲ့ဆက်ဆက်ပြီးပြည်တုပ်ပြည်ကနေဗမာပြည်ထင်ရင်းချင်းရှိတယ်။ဗမာပြည်ကနေတရုတ်ပြည်တော့မီဘီကုံပြည်စီကထင်ရင်းချင်းပြည်ဘူး။ဒီဒီကမှာဝင်ပြီးမဖြစ်ပါဘူး။ဘယ်လိုတင်းကြီးကြီးပါလဲကျွန်တော်အောက်ဆီဂျင်ဘူးတွေအများဆုံးဝင်လာတယ်။နောက်ကိုဗစ်တက်ပတ်သက်တဲ့ဆေးဝါးတွေနောက်ကကျွန်တော်မက်စ်တွေဝင်လာတယ်ခင်ဗျ။နောက်ကကျွန်တော်ဆက်နေပြီးတော့ဘာဘာဒီမှာလိုအပ်နေရှိတဲ့ဖောက်ကုန်တောက်ကုန်လေးတွေတော့ပြင်းပြင်းထိုးပြီးတော့ခွင့်ပြုပါဆိုတော့တောင်းဆိုလိုက်တော့သူတို့ကစားကြောက်ဂိတ်နဲ့ချင်းချိုဝါဂိတ်ကိုကျွန်တော်တို့ချင်းနဲ့ချင်းစားပစ္စည်းအပြင်တပတ်မှ3ရက်တင်းလာပို့သူတောက်တာ3ရက်ကိုချုပ်တူရှူပန်းဒီထောက်ဆွဲကြောက်တဲ့အခြားဖောက်ကုန်တောက်ကုန်အပစ္စည်းတွေကိုတူတူကပြုလိုက်တယ်။အဲ့လိုတူတူကပြုရနေပြီးတော့ကျွန်တော်အော်တိုဘာ၄နေလာကတိစားဆက်လာတယ်။အဲကျွန်တော်ချင်းချိုဝါဂိတ်ကနေပြီးတော့တရုတ်နိုင်ငံနဲ့ဗမာနိုင်ငံတို့အတွက်ကုန်ပစ္စည်းပန်းတပြားကိုအော်တိုဘာ6ရက်နေ့ဒီကစားတဲ့ချိန်6လရက်ကိုရစပြီးတော့တွားလာပြီးမပြီးတော့ပြိတ်ပြင်လာပြီးဆိုပြီးစားဆက်လိုက်တယ်ခင်ဗျ။ချင်းချိုဝါဂိတ်ကပေါ့နော်။ဘာကြောင့်ပြန်ပိတ်လိုက်တယ်လို့ထင်လဲခင်ဗျ။ဘာလို့ပြန်ပိတ်လိုက်တယ်ဆိုတာကတော့ပြောရတာကျွန်တော်လည်းပိတ်ပြီးတော့သူကနည်းနည်းတယ်ကြာကျွန်တော်ပြောရတာဖြစ်တယ်လား။ကြည့်ရတာတော့ဒီရုပ်ဘက်ကနေပြီးတော့ကိုဗစ်အကြောင်းပြပြီးတော့ပိတ်လိုက်တယ်လို့ပဲကျွန်တော်ထင်တယ်ခင်ဗျအဲ့ဒါတော့။တစ်ချိန်တည်းမှာနိုင်ငံတကာမှာတော့ကုန်စည်စီးဆင်းမှုတွေဟာကိုဗစ်ကပ်ရောဂါမဖြစ်ခင်စီးပွားရေးအားကောင်းခဲ့တဲ့အနေအထားကိုပြန်လည်ရောက်ရှိလာတယ်လို့ကမ္ဘာကုန်သွယ်ရေးအဖွဲ့ WTO အကြီးအကဲကပြောပါရယ်။2021-2022စီးပွားရေးခန့်မှန်းချက်အရအတက်ဖက်ကိုဦးတည်နေတယ်လို့လဲ WTO ဦးဆောင်ညွှန်ကြားရေးမှူးကဆိုပါရယ်ကမ္ဘာကုန်သွယ်ရေးအဖွဲ့ရဲ့တွက်ချက်ခန့်မှန်းမှုအရ2021မှာကမ္ဘာတစ်လွှာကုန်သွယ်မှု 10.8 ရာခိုင်နှုန်းတိုးလာပြီး2022မှာတော့ 4.8 ရာခိုင်နှုန်းအထိတိုးလာွယ်ရှိတယ်လို့သူကပြောပါရယ် Facebook ဟာကလေးတွေနဲ့ဒီမိုကရေစီအရေးကိစ္စရပ်တွေမှာအနေဖြစ်စေနိုင်တယ်ဆိုတာကိုအမှုဆောင်အရာရှိတွေကသိပေမဲ့ကုမ္ပဏီအကျိုးအမြတ်ကိုသာရှေ့တန်းတင်ခဲ့တယ်လို့ Facebook ကုမ္ပဏီဝန်ထမ်းဟောင်းတယောက်က American Cine လွှတ်တော်ရှေ့မှောက်မှာဖွင့်ချလိုက်ပါတယ်။ Facebook ကလူအများကိုအထင်အမြင်လွဲမှားစေပြီးလူမှုကွန်ရက်သုံးစွဲသူတချို့ကိုစိတ်ပိုင်းဆိုင်ရာအန္တရာယ်ကျရောက်စေတယ်။ဘာဖြစ်ဖြစ်သူတို့ကုမ္ပဏီကြီးထွားဖို့ကိုပဲကြည့်တယ်လို့ Francis Hagen ကပြောကြားခဲ့ပါတယ်။ Cine အမတ်တယောက်ဖြစ်တဲ့ Richard Blumenthal ကလည်း Facebook ဟာကလေးတွေအတွက်အစိတ်အတော့ဖြစ်စေတယ်ဆွဲလန်းမှုကိုဖြစ်စေတယ်ဆိုတာတသက်ပြနိုင်တဲ့အထောက်အထားတွေသူတို့မှာရှိတယ်လို့ဆိုပါတယ် Facebook ကုမ္ပဏီကတော့သူတို့လူမှုကွန်ရက်သုံးပြီးဘေးအန္တရာယ်ကင်းလုံခြုံမှုရှိစေရေးအတွက်ငွေကြေးအများအပြားသုံးစွဲလျက်ရှိတယ်လို့ပြောပါတယ်အိန္ဒိယနိုင်ငံ New Delhi မြို့မှာသတင်းတောင်သတ်မှတ်ကခြိတက်ဆန္ဒပြခဲ့ပြီးသူတို့လှုပ်ဖို့ကင်မတ်တယောက်ထောင်ချခံထားရတာတစ်နှစ်ကြာရှိနေပြီဖြစ်တဲ့အတွက်ပြန်လှုပ်ပေးဖို့တောင်းဆိုခဲ့ပါတယ်စီဟက်ကပန်းနဲ့အပေါင်းမ3ယောက်ဟာနိုင်ငံမြောက်ပိုင်းဥတာပရာဒက်ရှ်ပြည်နယ်ကရွာတရွာကိုသွားရင်အဖမ်းခံခဲ့ရတာပါ။ရဲကတော့မစ္စတာကပန်းရဲ့ခီးစဉ်ဟာတရားဥပဒေစိုးမိုးရေးကိုပုံမရှုပ်ထွေးစေတဲ့သူ့ကိုအကြမ်းဖက်ပြစ်မှုနဲ့တရားစွဲဆိုထားတယ်လို့လည်းပြောပါရယ်။သတင်းထောက်သမဂ္ဂကတော့ဒီစွဲဆိုချက်ဟာလုံးဝမှားယွင်းနေပြီးမစ္စတာကပန်းကိုဖမ်းထားတာဟာလည်းဥပဒေနဲ့ညီတဲ့လုံရမဟုတ်ဘူးလို့ဆိုကရဲဘက်ကစွပ်စွဲချက်ကိုသတင်းထောက်သမဂ္ဂကပယ်ချခဲ့ပါရယ်ရှင်။